တိုင်းပြည်နဲ့ဆက်ယုံလုံမအများစုရဲ့ဥပဒေကြောင်းအရဆောင်ရွက်ရသည့်ကိစ္စနဲ့လုံမအသမကဖွဲ့စည်းရေးသတင်းစာရှင်းလင်းပွဲတစ်ခုကိုဖေဖော်ဝါရီလ28ရက်နေ့ကရန်ကုန်တိုင်းဗဟန်းမြို့နယ်မှာရှိတဲ့တော်ဝင်နှင်းစီခန်းမမှာကျင်းပပြုလုပ်ခဲ့ပါတယ်ဒီသတင်းစာရှင်းလင်းပွဲကိုတိုင်းပြည်နဲ့ဆက်ယုံလုံမအများစုနဲ့ဒူဝါခုမန်းနိုင်ဥပဒေလုံးဖို့အကိုင်ဘတ်တွေကဦးစီးကြီးမှပြုလုပ်ခဲ့တာဖြစ်ပြီးလုံမအတွေနဲ့စာနယ်ဇင်းအသီးသီးမှသတင်းထောက်တွေတက်ရောက်ခဲ့ကြပါတယ်လုံမအရေးဆောင်ရွက်ပေးနေတဲ့ရှင်းနေကိုဖိုးပြူကတိုင်းပြည်နဲ့ဆက်ယုံလုံမအတွေရဲ့စာဝင်နေရေးအတွက်စေတနာရှင်ပြည်သူတွေကလာရောက်လှူဒန်းမှုတွေရှိပေမဲ့ပြည်စုံလုံလောက်မှုမရှိသေးပဲရှေ့ဆက်ပြီးကြုံတွေ့ရမယ့်အခက်အခဲတွေရှိကြောင်းပြောကြားခဲ့ပါတယ်စိတ်ကောင်းစင်တာခါကြတယ်သူတွေကိုယ်တိုင်သာပဲအဲ့လိုစိုးရင်နေတဲ့လူတွေကိုယ်တိုင်သာပဲကုလူနေကြတယ်စောက်ရှောက်နေကြတယ်ဖြစ်ရှင်းနေကြတယ်လို့ကျွန်တော်ပြောချင်တယ်ပြည်စုံမှုလုံလောက်မှုမရှိသေးပါဘူးဆက်လက်ပြီးတော့ရင်ဆိုင်ရမယ့်အခက်အခဲအချက်အလက်နဲ့ရှေ့ချသတိကြိုတွေ့ရမယ့်အချက်တွေကလည်းရှိနေပါသေးတယ်များကြည့်သူလူတွေပုံပေါ်ပေါ်လူတွေဖေးမှန်းမှုတွေရှိနေမှသာလျင်ပဲဒီအလို့သွားဖို့လေအပွဲအရေးဆိုမှုဟာအောင်မြင်နိုင်မယ်လို့ကျွန်တော်ပြောချင်ပါတယ်ဆိုင်အောင်လုံယုံတွေမှာလူကုန်သိက္ခာအောင်နေကြစေလောက်တဲ့စီမင်းစည်းကမ်းတွေမရှိတဲ့အကြောင်းကိုလည်းရှင်းနေကိုဖိုးပြူကထပ်မံပြောကြားခဲ့ပါတယ်။ကျွန်တော်တို့လူမှုဘဝတွေလူကုန်သိက္ခာအောင်နေကြစေလောက်တဲ့စီမင်းစည်းကမ်းမျိုးဆိုရင်တော့မတင်ဘူး။အယောက်80မှာမှအင်တာတလုံးဆိုတဲ့ကိစ္စ။အယောက်80မှာမှအင်တာတလုံးဟာလူမျိုးသမီးတွေဘလို့လူကုန်သိက္ခာနဲ့များဘလို့အဆက်တရားနဲ့များသူတို့အင်တာတက်ရင်အပေါ်ပေါက်သွားရင်စီစဉ်ရမလဲလား။ကိုကသွားကြည့်နေပြီအင်တာကလုံးလုံးမရှိ80မှာတလုံးအဲ့ဒီမှာမှကတ်ကတကတ်တယောက်နဲ့တယောက်နဲ့ကိုယ့်ရဲ့အလေးပေါ်ပေါင်းဖို့ကိစ္စလေးအတွက်ကိုကျွန်တော်တို့ရဲ့ဂုဏ်သိက္ခာနဲ့ကျွန်တော်တို့ရဲ့ကိုချင်းတရားကိုတော့မရှက်နိုင်မငဲ့နိုင်ဘဲနဲ့ဒီကတ်ကိုဘလို့များတူးကြရမှာလဲဗျာဒါကြောင့်စီမင်းစည်းကမ်းဆိုတာရှိတယ်ဒံကြီးတွေဆိုတာရှိတယ်တို့တို့လူကုန်သိက္ခာအောက်နေကြတော့လေလူဒီကနေ့အထိတိုင်းဆက်အောင်လုံသမားတွေနဲ့လှုပ်ရှင်ကြပြည်လည်မှုများရှိသေးပဲတရားရင်ဆိုင်နေကြပြီးတပ်ဆိုင်ရာအာဏာပိုင်တွေဘက်ကတရားမျှတမှုမရှိတဲ့ဆုံးဖြတ်ချက်တွေချမှတ်ခဲ့မယ်ဆိုရင်ဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တယ်လို့လုံသမားတွေကပြောဆိုနေပါတယ်မြန်မာနိုင်ငံရှင်းနေများကောင်စီ BSC မှဦးသိန်းဦးကလည်းအခုဖြစ်ပေါ်နေတဲ့တိုင်းဆက်ယုံဆန္ဒပြမှုတွေဟာခိုင်မာကျစ်လက်ပြီးလုံနိုင်ဝင်ရှိတဲ့လုံသမားတမကတွေပေါ်ပေါက်လာဖို့မိမောင်းထိုးပြလိုက်တာဖြစ်ကြောင်းပြောဆိုလိုက်ပါတယ်။လုံသမားကိစ္စပေါ့နော်ပေါ်လာပိုင်းမှာကျွန်တော်တို့အခုမြင်နေတာကတော့တကယ်လုံသမားအရေးကိုဖြည့်ဆင်းဖို့တာဝန်ဒီလုံသမားတွေမှာရှိတယ်။အောင်မြင်မြင်လုံနိုင်ဖို့အတွက်ကအဲ့လိုလုံနိုင်ဖို့အတွက်ဆိုလို့ရှိရင်လည်းဒီလုံသမားတမကတွေကြားတော့အခြေဆက်မိဖို့လိုတယ်။အော်ကျွန်တော်တို့ကဒီတိုင်းလုံသမားဆက်ဖြစ်တဲ့ဘယ်နေရာမှာလုံသမားဆက်ဖြစ်တဲ့သူတခုချင်းစီလိုက်ပြီးတော့ကောက်တဲ့ကောက်ပြေရှင်းမဲ့အောင်မြင်ကြအကြောင်းရှိဘူးဒုနယ်ဒီလက်ဖြစ်လာကြအကြောင်းရှိအဲဒါကြောင့်မို့လို့အခုကျွန်တော်တို့အသိလုံလိုက်တဲ့ကျွန်တော်တို့ဒီလုံသမားဖွဲ့စည်းဥပဒေမှာလည်းပဲဒီလိုချက်တွေကိုအမှန်ခံတဲ့ဒီနေ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ခိုင်မာပြီးတော့ကြည့်လိုက်တဲ့လုံသမားတမကတွေဖွဲ့စည်းနိုင်ဖို့အဲ့ဒီအခွင့်အရေးတွေကိုလည်းပဲပေးနိုင်ကိုရေးရှိတဲ့လောက်ပိုင်းမရှိတဲ့လူသမားသမားကြီးပေါ်လာဖို့ကအမှန်တမ်းအရေးကြီးရဆိုတာကိုဥပ္ပစ္စမျိုးတော်ထုတ်ပြတာဖြစ်ပါတယ်ဒီကနေ့ဖေဖော်ဝါရီလ28ရက်နေ့မှာတော့စမှုဆောင်3လိုင်းသာယာမြို့နယ်တိုင်းပြည်နယ်ဆက်ရုံလူသမားတမကယာယီလုံမှုဆောင်ဖွဲ့ကိုဖွဲ့စည်းနိုင်လိုက်ပြီဖြစ်ပါတယ်လုံသမားတွေရဲ့ခွင့်ရေးတွေကိုကာဝယ်စောင့်ရှောက်ဖို့လုပ်ငန်းတာဝန်နဲ့ပတ်သက်တဲ့ရည်ချင်းတွေတိုးတက်ဖို့အတွက်ဘူတုဒ္ဒပညာရည်တွေဖြစ်စည်းဖို့နဲ့လုံသမားတွေရဲ့တသက်ချောင်ကြီးရေးအတွက်ဆောင်ရွက်ဖို့စတဲ့ရည်ရွယ်ချက်တွေနဲ့တမကကိုဖွဲ့စည်းခဲ့တာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ